ဝင်မောင်းနိုင်ရဲ့တပတ်အတွင်းသတင်းသုံးသပ်ချက်အစီအစဉ်ကကြိုဆိုပါရစေ။2022ခုနှစ်ဩဂုတ်လ20ရက်မှ26ရက်အတွင်းမအနွေဦးတော်လန်ရင်းနဲ့ပတ်သက်လို့ပြည်တွင်းပြပသတင်းမီဒီယာတွေမှာရေးသားဖော်ပြခဲ့ကြတဲ့သတင်းအချက်အလက်တွေကိုအခြေခံပြီးဝင်မောင်းနိုင်အေဒီတာအဖွဲ့ကသုံးသပ်တင်ပြထားတာဖြစ်ပါတယ်။ဒီတစ်ပတ်မှာတော့သေပြီးရင်သေမင်းအွန်လိုင်းတက်တွေဆိုတဲ့အေဒီတာအဖွဲ့ရဲ့သုံးသပ်တင်ပြချက်ကိုကျွန်တော်ຫນွေလင်းဟန်ကပြန်လည်ပြောပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ပြစ်ဒဏ်ခတ်တံတွေဝီခေါ်နေအောင်ကြားခဲ့ရတဲ့ရက်သက်တပတ်ဖြစ်ပါတယ်။ပြက်ပြက်သားသားထင်ထင်ရှားရှားနေတိုင်းကိုကြားနေရတာကမြဝတီဝေါ်လီကားလမ်းမပေါ်ကနမေကျော်သုံးတက်ခွေတိုက်ပွဲဖြစ်ပါတယ်။ဂုံသိက္ခာအရာလားစည်ရေးရအရေးပါတဲ့နေရာမို့လို့လားအဲ့ဒီသုံးတက်ခွေမှာကိုအကျန်းဖက်စစ်တက်ဟာသွေးပင်လေဝေးသေလိုက်ကြတာလေတောက်တောက်လဲပါပဲ။တိုက်တိုင်းရှုံးတက်ဟာသုံးတက်ခွေမှာရင်ဘဝတွေတမလွန်ရောက်တဲ့အထိကြွေနေပြီမဲ့လက်နက်ကြီးပစ်အားတွေနင်းကန်အတွဲလိုက်ပစ်တဲ့ rocket တွေတိုက်လေရင်တွေရဟတ်ယာဉ်တွေနဲ့အင်အားအလွန်ကျွံသုံးလို့သုံးတက်ကိုဆက်ကြွေနေကြတော့မှာပဲ။ဩဂုတ်လ18ရက်နေ့ညကလေးကကြိုတင်ပြီးတော့ဖျော်ဖျဲဖြစ်စီလို့တဲ့ရည်ရွယ်ချက်နဲ့မော်ဘီလေဒက်စကန်ကနေတကူးတကန့်ဘုံသုံးလုံးလာကျဲချပါတယ်။ပြီးတော့ဩဂုတ်လ19ရက်နေ့မှာလည်းနောက်ထပ်လေရင်တွေနဲ့ဘုံလာကျဲချတခေါက်လာတခါကျဲချခဲ့တဲ့ကုံကြစည်းကနေနေပေမဲ့နမေကျော်ကော်ဘရာစစ်တီတွေကိုတော့ထိခိုက်မှုမရှိခဲ့ပါဘူး19ရက်နေ့မှာလက်နက်ကြီးမျိုးစုံနဲ့လေချောင်းပစ်ကူအားကိုယူကမြေပြင်ထိုးစစ်ဆင်ခဲ့ပေမဲ့အကြမ်းဖက်စစ်တပ်ဟာသွေးသံရဲရဲနဲ့ပဲနောက်ပြန်ပြေးခဲ့ရပါတယ်ဩဂုတ်လ19ရက်နေ့မှာပတ်လက်လံပြီးတော့နောက်ပြန်ပြေးခဲ့ရတဲ့အကြမ်းဖက်စစ်တပ်ကအကြောက်ပြေကစားဩဂုတ်လ22ရက်နေ့ကိုရောက်တော့သုံးတက်ခွေကိုပဲထပ်မံစွန်စားလို့တနေကုန်တိုက်ပွဲဖြစ်ခဲ့ပေမဲ့အကျံဖက်စစ်သားဘက်ကအသေး3ယောက်ဒဏ်ရာရအများပြားနဲ့ဆုတ်ပြီးတော့လမ်းပေါ်ဖနှောက်နဲ့တင်ပါသသားရဲကြခဲ့ပြန်ပါတယ်။နောက်တရက်ဩဂုတ်လ23ရက်နေ့မှာတော့လက်နက်ကြီးပစ်အားကိုဒရဇက်3နဲ့မနက်တစ်ခေါက်မွန်းလွဲတစ်ခေါက်လေးချောင်းပစ်ကူတွေရောက်လာကကလစ်စတာဘုံးနဲ့ပေါင်90ဘုံးတွေအမြောက်များကျဲချကမြေပြင်ထိုးစစ်ဆင်ပြန်ပါတယ်။ဒါပေမဲ့စိတ်ဓာတ်ပြက်ပြားနေပြီးစစ်ရေးစွမ်းရည်ဇောက်ထိုးဆင်းနေတဲ့အကျံဖက်စစ်တပ်ကလက်နက်အင်အားဘလောက်ကောင်းကောင်းအလောင်းတော်မကောက်နိုင်ဘူးဆိုတာသုံးတက်ခွေကသင်ခန်းစာပေးခဲ့ပါတယ်စည်ရည်အတွေ့အကြုံကြွယ်ဝတဲ့ KNLA နဲ့တွေ့လို့အသက်တွေပုံပေးနေရတာတော့သုံးတက်ပေါ်မတက်နိုင်တာလားဆိုတော့မဟုတ်ပြန်ပါဘူးအကတာမျိုးနဲ့အရှိတ်ကံဗန်ပွေးကုန်းကြေးရွာမှာတက်ဆွဲထားတဲ့စစ်တပ်ကိုစည်ရည်အတွေ့အကြုံသိမ့်မရှိသေးတဲ့ဒေသခံ PDF တွေကဝိုင်းတိုက်တာကိုလည်းခံရပြန်ပါတယ်ဘလောက်ထိအောင်ခံရသလဲဆိုရင်ကတာမျိုးအခြေဆိုင်ခမာယာ309တရင်ကနေ120မမလက်နက်ကြီးနဲ့ဧရာဝတီမြစ်ကိုကြော်ကပစ်ကူပေးတာတော့ဖောက်မထွက်နိုင်လို့ရွာထဲမှာပဲအယူတစ်ပိုင်းဖြစ်နေကြပါတယ်။နောက်ဆုံးမြစ်ကြီးနားကနေ Jet Fighter နှစ်စီးလာပြီးဘုံကျဲပေးမှပဲရွာအပြင်ကိုအမြန်ပြေးထွက်နိုင်တယ်ဆိုတော့မင်းအောင်လိုင်းတက်ရဲ့ဒီဂရီက3ညဒီဂရီအောက်ရောက်နေတာငြင်းမရတော့ပါဘူး။အခုရပိုင်းတွင်အအောင်မြင်ဆုံးအောင်လံလွှင့်ထူနိုင်ခဲ့တဲ့နောက်ထပ်သတင်းတစ်ပုဒ်ကစစ်သား40ကျော်သေပြီးတော့အရာရှိသုံးဦးကိုဖမ်းဆီးမိခဲ့ရုံနဲ့မကလက်နက်ခဲယမ်းမျိုးစုံကိုပါတင်ဆဲရမိခဲ့တဲ့ကမ်ဘလူကောလင်းကျွန်းလာမျိုးနဲ့အဆက်မှာဩဂုတ်လ23ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲပဲဖြစ်ပါတယ်တိတိကျကျပြောရမယ်ဆိုရင်ကျွန်းလာနဲ့ကမ်ဘလူမျိုးကြားလက်ခုပ်ပင်ကြေးရွာအနီးမှာတပ်ကွင်းနဲ့ဝင်လာတဲ့စစ်တပ်ကိုစစ်ရေးအတွေ့အကြုံသိမ့်မရှိသေးတဲ့ကမ်ဘလူခရိုင်တရင်နှစ်နဲ့ဒေသတွင်း PDF တွေကဂျားဖြတ်တိုက်ခိုက်ခဲ့ခြင်းပါပဲအကြမ်းဖက်စစ်တပ်ကဘလောက်အထိနာခဲ့သလဲဆိုရင်MI-35 နှစ်စီး MI-70 တစ်စီး Jet Fighter တစ်စီးနဲ့နှစ်ကြိမ်တိုင်းလေချောင်းကနေဝိုင်းကူတိုက်ပေးရတဲ့အထိပါပဲပြီးတော့ဩဂုတ်လ24ရက်နေ့ကရေတကြုံမြို့နယ်ရေလဲကျွန်းဒေသမင်းရွာကစစ်တပ်အထိုင်စခန်းကိုမဟာမိတ်26ဖွဲ့ဝင်တိုက်ရမှာအကြမ်းဖက်စစ်ကြောင်းမှုအပါအဝင်စစ်သား20ကျော်တေဆုံးခဲ့တာကလည်းပြည်သူတွေအတွက်စိတ်ခွန်အားဖြစ်ရသလိုအကြမ်းဖက်စစ်သားတွေအတွက်လည်းဘယ်ဘောက်ကနေထွက်ပြေးရကောင်းမလဲလို့အတွေးနေချေရတော့မထင်ပါတယ်အဲ့ဒီလိုအောင်စည်းအောင်နှံနေနဲ့အောင်စိတ်တွေရှန်နေတဲ့ဒီရက်သက်တပတ်မှာ NUG ကာကွယ်ရေးဝန်ကြီးဦးရီမွန်ကလည်းရွာစဉ်လှည့်မိတိုက်လူသက်နေတဲ့အကြမ်းဖက်ငနေတွေဘယ်နှလလောက်ခံမလဲစောင့်ကြည့်ကြတာဗောလို့သူ့ရဲ့ Facebook စာမျက်နှာပေါ်ကနေလက်သီးလက်မောင်းတန်းလာပါတယ်မဟာဗျူဟာခန်းစစ်ပျောက်ကြားစစ်ကနေတံပြန်ထိုးစစ်စင်နိုင်ရေးလိုအပ်ချက်တွေကိုအမြန်ဆုံးဖြည့်ဆည်းပေးနိုင်မှု NUG အစိုးရနဲ့မဟာမိတ်တွေအတူတကွစူးစမ်းနေကြတယ်လို့လဲ NUG ရဲ့ကာကွယ်ရေးဝန်ကြီးကဆိုသလို
စနစ်တကျလေ့ကျင့်စုဖွဲ့ကိုကဲတက်ဆင်ထားတဲ့တရင်တပ်ဖွဲ့တွေနဲ့ PDF တွေဟာ professional တပ်မတော်တစ်ခုဖြစ်ပုံရိပ်ပေါ်လာပြီးဖြစ်ပြီး LDF တွေပါဝင်တော်လှန်ရေးအင်အားစုအားလုံးဒေသအလိုက်စုစည်းမှုကိုကဲမှုပိုအားကောင်းလေအားဆိုင်နေကြတယ်လို့ဆိုပါတယ် PDF နဲ့မဟာမိတ်တွေဟာရန်သူစစ်ကြောင်းတွေကိုအထိနာအောင်ခြေမုံနိုင်ုံသာမကရာရှိတွေပါဝင်တဲ့ပုံမှန်တွေလက်ရအဖြစ်ဖန်နိုင်တာစစ်လက်နဲ့ပစ္စည်းတွေသိမ်းပိုက်နိုင်တာကိုပါတွေ့လာရတယ်လို့လည်းအခုရက်သက်တပတ်တိုက်ပွဲတွေကိုကြည်ကဥယျာဉ်မုံကပြောပါတယ်။ဥယျာဉ်မုံကျုံးွားလိုက်တယ်လို့ရွာစဉ်လှည့်လည်မိတိုက်နေတဲ့အကြံဖက်စစ်တပ်ဗနလခံမလဲဆိုတာဘယ်နိုင်ငံရေးပရောဟိတ်ကမှမခံမှန်းနိုင်သေးပေမဲ့သခိုင်းတိုင်းနဲ့မကွေးတိုင်းမှာစစ်တပ်မိရှို့တာခံရတာရွာတွေအတော်များနေပါပြီ။ဒါပေမဲ့ဒီနေ့ထိတိုင်စစ်တပ်မိရှို့သမျှကိုအန်ယူဂျီအစိုးရကဘာဆိုဘာမှမတုံ့ပြန်နိုင်ပဲငုတ်တုတ်ထန်ကြည့်နေရတာသာတွေ့ရပါတယ်။ဒါကြောင့်တော်လန်ရေးဒီအေကိုအရှိန်မြင့်တင်နိုင်မှုနဲ့ပြည်သူတွေရဲ့ဘဝလုံခြုံရေးအတွက်အရေးပါတဲ့ NUG ကာကွယ်ရေးဝန်ကြီးဌာနနဲ့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနတွေရဲ့အခန့်ကဏ္ဍတွေကိုမေးခွန်းထုတ်ရပါတော့မယ်။အခုဥယျာဉ်မုံပြောကြားခဲ့တဲ့ပျောက်ကြားစစ်ကနေတံပြန်ထိုးစစ်ဆင်နိုင်ရေးလိုအပ်ချက်တွေကိုအမြန်ဆုံးဖြည့်ဆည်းနိုင်မှုစူးစမ်းနေကြတယ်ဆိုတာကရောဘယ်လောက်ထိမြန်မာလဲလို့ထပ်မေးရပါလိမ့်မယ်။ဘလို့ပဲဖြစ်ဖြစ်ကိုဘာသာကိုအလှခံလက်နက်ရှာကတိုက်နေကြရတဲ့ချင်းစကိုင်းမကွေးနဲ့ကယားကဒေသတွင်းကာကွယ်ရေးတပ်တွေဟာအကြံဘက်စစ်တပ်ရဲ့ထိုးစစ်တွေကြားကရအောင်ရှင်းသန်နိုင်ုံတွေမကဆက်လက်ကြီးထွားလာတာကအကြံဖက်စစ်သားတွေကိုတဖြုတ်ဖြုတ်ချွေချနေတာတွေဟာဒေါ်လန်ရေးအတွက်အင်မတိအင်မတန်မှအရေးပါလာပါတယ်။2022ခုနှစ်ဇူလိုင်လ9ရက်နေ့ကနေဩဂုတ်လ6ရက်နေ့ထိတလတာတွင်အကြံဖက်စစ်သား2150ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူ683ဦးရှိကြောင်း NUG အစိုးရရဲ့ထုတ်ပြန်ချက်ကအကြံဖက်စစ်တပ်ကတတိတိမကချွေပစ်နိုင်စွမ်းရှိကြောင်းအကောင်းဆုံးသတ်သိပါပဲ။အခုဆိုရင်မွန်ပြည်နယ်အတွင်းရှေ့တန်းထွက်နိုင်တဲ့ရဲတပ်ဖွဲ့ဝင်စီးရင်တောင်းခံနေပြီးတော့ရှေ့တန်းကနေပြန်လာရင်အိချန်နဲ့ယာရူးတိုးပေးမယ်လို့လည်းစီယုံနေရတာဟာအကြံဖက်စစ်တပ်ရဲ့အင်အားချိနဲ့လာမှုကိုပေါ်ပြနေပါတယ်။နိုင်ငံတကာစီကနေအကူအညီရခဲ့မယ်ဆိုရင်မင်းအောင်လှိုင်နောက်တစ်နှစ်ခန့်ကံကောင်းလို့ပြောနိုင်မယ်ထင်ပါတယ်ဟုတ်ကဲ့ပါငွေမောင်းတန်အက်ဒီတာအဖွဲ့ရဲ့2022ခုနှစ်ဩဂုတ်လ20ရက်နေ့မှ26ရက်အတွင်းတပတ်အတွင်းသတင်းသုံးသပ်ချက်တွေကိုကျွန်တော်ຫນွေလင်းဟန်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်